ဟုတ်ပြီအဲ့ဆိုလို့ရှိရင်ကိုတို့ရဲ့ h တန်ဖိုးကဘာလို့လဲနားလိုက်ပြီနော် h တန်ဖိုးတိုးသွားလေကိုတို့ရဲ့ကြောင်းလေးကညာဘက်ကိုကတ်သွားလေ h တန်ဖိုးနှုတ်သွားလေကိုတို့ရဲ့ကြောင်းလေးကဘက်ဘက်ကိုကတ်သွားတယ် okay ဟုတ်ပြီဒီဘက်ကအဲ့ဆိုရင် y လေးကိုကြည့်အောင် y ဒီထဲကိုခုနကအတိုင်းပဲကို y ကို10ရိုက်ထည့်ကြည့်ပါအဲ့ထဲကို10လေးရိုက်အော်ဘာဖြစ်သွားလဲဘာလို့ကြောက်ရအောင်ဒီဘာလို့ကြောက်ရအောင်ဟယ်လိုမီဘာလို့ကြောက်ရအောင်โอเคဘာမှသိထူးခြားဘူးမမြင်ဘူးဆိုလို့ရှိရင်အဲ့10ကိုဖြတ်လိုက်ဖြတ်ပြီးတော့မှ100ဆိုပြီးရိုက်ထည့်ကြည့်ပါဦး100ဆိုကဏ္ဍပေးလိုက်များများလေးပေးလိုက်နော်အဲနောက်က3ည3နောက်က3ည3ထည့်လိုက်နောက်က3ည4 3ထည့်လိုက်ရတော့ထည့်လိုက်လောက်ထည့်အခုလုံးလေအဲ့ဒါမှ ထည့်လိုက်100လို့အေးအနာခ100ဆိုတာလေးထည့်ပါအဲ့ထဲ100ဆိုတာလေးထည့်ပါ100အဲ့ဖက်ပြီး100လို့ပြန်ထည့်လိုက်ထောက်ဆို200နော်အေး100ထည့်100လို့ထည့်0 0 0 0 အဲ့ဒါခေါက်အော်ဟုတ်တော့အပေါ်တက်သွားသိလားပေါ်တော့ပါ okay ပေါ်တက်သွားတယ်အဲ့ဆိုလို့ရှိရင်ကိုတို့အဲ့အလဲကောင်ပြန်အောင်ချင်တယ်ဆိုလို့ရှိရင်ကိုတို့ဘာကနန်းပေးရမလို့ဒီလိုand 0ပေးရမယ် okay ဟုတ်ပြီအဲ့ဆိုအဲ့ y နဲ့မှာ0ပြန်ထိုးနှိပ်ပြီးတော့မှ anna ခေါက်လိုက်အဲ့ဆိုလို့ရှိရင်ဒီနေ့အလဲကောင်ပြန်အောင်ပါလိုက်မယ်အဲ bus page နဲ့အကုန်ဖြတ်ပြီးသွားတယ်3ညနှိပ်လိုက်အကုန်ဖြတ်လိုက်အဲ0နှိပ်လိုက်0လို့နှိပ်လိုက် okay anna ခေါက် okay ပြန်ပါအဲ့တော့ခါဟုတ်ပြီကိုတို့အဲ့ထဲမှာကိုတို့ minus value ပေးလို့ရတယ် y နဲ့မှာနော် y နဲ့မှာ minus value ပေးမယ်ဆိုလို့ရှိရင် minus 100လို့ရိုက်ထည့်ကြည့်လိုက်အဲ့ထဲကိုပဲ y နဲ့ကိုပဲ minus 100ဆိုပြီးရိုက်ထည့်ကြည့်လိုက် minus 100အနာခနော်100 okay ရအဲ့နာခေါက်ကြည့်လိုက်အော်ဘာဖြစ်သွားတော့အောက်ဆင်းသွားတယ်ဟုတ်တယ်နော်အဲ့ဆိုတော့ minus 100ဆိုပြီးတော့အဲ့ထဲမှာ200လို့ရိုက်ထည့်ကြည့်ကွာ200အဲ့ထဲ200လို့ရိုက်ထည့်ကြည့်လိုက်200နေminus 200နော် minus 200 မဟုတ်သူ minus မဟုတ်ဒီ minus ကရှိရနေလာမှာသူရဲ့အနောက်က minus လာမှာမဟုတ်ဖြစ်လိုက် bus page လေးminus 2 0 0 okay အနာခေါက်ကြည့်လိုက်အနာခေါက်ကြည့်လိုက်အနာခဟာဘာလဲဆိုတော့ဟုတ်ပြီဟုတ်တယ်မြင်ရတော့ဟုတ်တယ်နော်အလေကောင်ပြန်အောင်ချင်တယ်ဆိုရင်ဘာလုပ်ရမလဲအဲ့ထဲကို0 and 0ထက် okay ဟုတ်ပြီအဲ့ထဲကို0ပြန်ထည့်ကြည့်မယ်အဲ့ဒီအကုန်လုံးဖြတ်ပလိုက်ဖြတ်ပြီးတော့မှ0ပြန်ထည့်ကြည့်မယ်နော်ဖြတ်လာအောင်ပြီးဖြတ်လာအောင် -2 ဆိုအဲ bus page နဲ့ဖြတ်လာအောင်ဖြတ်တဲ့ခလုံးနဲ့ဖြတ်လာဖြတ်ပြီးသွားရင်အဲ့ထဲကို0နှိပ်ကြည့်လိုက် okay 0ပြန်ထည့်လိုက်နေပြီး anna ခေါက်လိုက်okay ဟုတ်ပြီအဲ့ဆိုလို့ရှိရင်ကိုတို့ဒီမှာရှိနေတဲ့ x တန်ဖိုး y တန်ဖိုးကဘာလဲဆိုတော့ဒီမှာကြည့်လို့ရတယ်နော် x ရဲ့ဘေးနားလေးမှာဘာလေးရှိလဲဆိုတော့ခါကျတော့မြားလေးရဘယ်ဘက်နဲ့ညာဘက်နဲ့တိုက်ထားလားဟုတ်လားမှန်လားဒီမှာဘယ်ဘက်နဲ့ညာဘက်လေးနဲ့ကိုက်ထားတာဟုတ်တယ်နော် y ရဲ့ဘေးနားမှာဆိုလို့ရှိရင်မြားလေးရဘာဖြစ်လဲဆိုတော့ခါကျတော့ကိုတို့ဒီအပေါ်နဲ့အောက်ကိုရှိနော်အဲ့တော့ဆိုလိုချင်တာဒီကိုတို့ x0 ဆိုလို့ရှိရင်အလဲကောင်မှာရှိနေမယ် x တန်ဖိုးဖြည်းဖြည်းချင်းတိုးသွားနေအများကြောင်ရုံလေးရဘယ်ဘက်ကိုsorry ညာဘက်ကိုကတ်သွားမယ် x တန်ဖိုးကိုတို့ကနေပြီးနှုတ်သွားတယ် minus တန်ဖိုးတွေပေးလိုက်ပြီးဆိုတာနဲ့ကြောင်ရုံလေးကနေပြီးတော့မှ screen ရဲ့ဘယ်ဘက်ကိုဖြည်းဖြည်းချင်းကတ်သွားမယ်အဲ့တော့ x ရဲ့လုံးပုံမှာx တန်ဖိုးတိုးသွားလေ screen ရဲ့ညာဘက်ကြောင်ရုံလေးရဲ့ screen ညာဘက်ကိုကတ်လေ x တန်ဖိုး short သွားလေ screen ကြောင်ရုံလေးရဲ့ screen ရဲ့ဘက်ကိုကတ်လေဟုတ်ပြီနော် y ရဲ့တန်ဖိုးကတော့ရှင်းတယ် y ရဲ့တန်ဖိုးကဘယ်လိုလောက်တာလဲဆိုတော့ခါရတော့ तू ကအထက်အောက်အလုပ်လုပ်တာ
နော်အထက်ကတော့အဲ့ y ရဲ့တန်ဖိုးတိုးသွားတယ်များကိုတို့ရဲ့ကြံရိုးလေးကနေပြီးတော့မှအပေါ်ကိုကတ်သွားတယ်ဟုတ်ပြီနော်အဲ့တော့ y ရဲ့တန်ဖိုးကရော့သွားလေသူ minus တန်ဖိုးပေးသွားလေ y ကိုတို့ရဲ့ကြံရိုးလေးကဘာဖြစ်သွားလဲဆိုတော့ခါကြတော့အောက်ကိုဆင်းသွားလေအဲ့တော့သူတို့အလဲကောင်မှာစုံကျင်နေဆိုလို့ရှိရင် x ရော0 y ရော0ပေးလိုက်လို့ရှိရင်ကြံရိုးလေးကနေပြီးတော့မှ screen ရဲ့အလဲကောင်ပြန်ပြီးတော့မှကြောက်သွားလိမ့်မယ်